ယ်ပေးထားတာပါမနေ့ကပူစာအပ္ပမပိုင်းအခုဒုတိယပိုင်းပူစာ1ကျွန်တော်တို့ဒီပူစာချက်သထိုးကြတာပါအိနာက shopping center မှာပဲပူစာချက်ဖွင့်ပေးတာလေဆိုတာကိုမနေ့ကကျွန်တော်ရိုက်ပြပါတယ်ပြီးတော့ဒီမိတ်ဆွေတယောက်ဒီဖလူပေါ်နှာစီချောင်းစုကူပါတယ်နှာစုချောင်းစုကူတော့မပြားပါဘူးအဲ့ဒါနဲ့နောက်နှစ်ရက်သုံးရက်လောက်ကြာတော့သုံးရက်လေးရက်လောက်ကြာတော့နှာပိတ်တာပေါ့နော်သုံးလေးရက်ကြာတော့မျက်စိမှာရဲလာပါတယ်ပထမမျက်စိတစ်ဖက်ကညာဘက်မျက်လုံးကရဲလာတယ်ပြီးတော့ဒုတိယဘယ်ဘက်မျက်လုံးမှာရဲလာတယ်အဲ့ဒါနဲ့မသင်္ကာရနဲ့မပြားပါဘူးเนาะကိုလည်းမအီမီတာတော့ဖြစ်တာပေါ့ဟိုဒီနားပိတ်တယ်ဆိုတော့အနှံ့လည်းမရကြည့်ဘူးပေါ့เนาะဒါနားပိတ်လို့အနှံ့မရတာလည်းဖြစ်နိုင်တာပဲအဲ့ဒါနဲ့မသင်္ကာရနဲ့ PCR test ကို working မှာဒီ PCR test ကလူတိုင်းသွားလုပ်လို့ရပါတယ် PCR test သွားလုပ်လိုက်တယ် positive တွေ့ပါတယ်ဒါပေမဲ့ positive ကအပေါင်းလားအနှုတ်လားဘာမို့ပြောချင်တာကပါဖေးရင်လဲဆိုတာတော့မပြောသေးပါဘူးဒါပေမဲ့ positive တွေ့ပါတယ်အဲ့တော့ပြောချင်တာကအခုဒီ UK မှာကူးတဲ့ဒီ covid ကမျက်လုံးလဲရဲလာပါတယ်မျက်လုံးရဲလာတာပေါ့ဘာမှလို့ပြောရင်တော့ရန်ကုန်မှာမျက်စိနာတယ်လို့မျိုးပေါ့မျက်လုံးရဲလာတာအဲ့တော့မသင်္ကာဘူးဆိုတာနဲ့အဲ့ဒါနဲ့သွားဆေးလိုက်တာ PCR ဖြစ်ပါတယ် positive တွေ့ပါတယ်အဲ့ဒါလေးကိုကျွန်တော် update ပေးချင်တာပါအဲ့တော့ကျွန်တော်တို့ကလည်းကျွန်တော်လည်း close contact ဖြစ်တဲ့အတွက်ဒါ isolation ဆေးရဲ့အိမ်မှာနေနေရတာပါလေအလုပ်လည်းမသွားတော့ပါဘူးအဲ့တော့ UK မှာကိုဒီ wave တစ်ခုအနေနဲ့ကူးနေပါတယ်ကူးနေတယ်ဆိုတာကငကိုတဲက data variant ကကူးနေတာလေတပိုင်းအခုပိုးသစ်ပေါ်လာပေါ်လာတော့လေတပိုင်းပေါ့အဲ့နှစ်ပိုင်းနေနဲ့ကူးဆက်လာတာကိုတွေ့ရတယ်အဲ့ဒီတဲမှာမင်းကအစိုးရရဲ့ဆိုင်ရာမင်းတနေ့ထဲမှာပဲ positive ဆန်းတဲ့ထဲမှာ95ယောက်က omicron virus အသစ်လို့တွေ့ရတယ်။အဲ့တော့အင်္ဂလန်တနိုင်ငံထဲမှာဟို100နဲ့2ယောက်ရှိနေပြီ။ UK တနိုင်ငံလုံးဆို200နီးပါးရှိနေပြီ။ပြောချင်တာကဒီ virus covid ရဲ့သဘောတရားဆန်းတဲ့လို့တွေ့ရှိပြီးတွေ့ရှိလာရပြီဆိုရင်အဲ့ဒါကလူဖွဲ့စည်းထဲမှာကူးနေပြီ။ကိုတိလာတဲ့အချိန်မှာနောက်ကျနေပြီပေါ့ပြောချင်တာပြန်နေပြီအဲ့တော့သိပ္ပံပညာရှင်တွေနဲ့အစိုးရတွေကအဲ့ဒါကိုသူတို့သိတဲ့အတွက်ချက်ချင်းတာကြောင့်သူတို့လိုအပ်တဲ့အရေးယူမှုတွေဒီအဓိကတော့မတ်စတာခိုင်းတာဒီပြန်လုပ်တာပါပဲဟိုအတတ်နိုင်ဆုံးသူတို့ကန့်သတ်မှုတွေလုပ်ပြီးတယ်ပြီးတော့ဒီ virus အသစ်ကိုရင်ဆိုင်ဖို့အတွက်ဒီဘူစာချက်တွေထိုးခိုင်းနေဒါသူတို့ထိုးပေးနိုင်တာကိုသူတို့စီစဉ်ထားတာပေါ့နော်အငင်းပွားစရာတွေကတော့ရှိတာပေါ့ခင်ဗျာသူတို့ချမ်းသာတဲ့လူတွေကပဲဈေးတွေကိုမတရားယူထားတယ်သူတို့လူတွေပဲသူတို့ကူနေတယ်ဒါတွေကတော့အငင်းပွားစရာတွေတော့ကဘာကြီးနဲ့ချီရင်တော့အငင်းပွားစရာရှိပါတယ် WHO ကကြတော့ဒါ World Health Organization မှာသူတို့ကကြတော့တကဘာလုံးနဲ့ဆိုင်တဲ့ဝန်ထမ်းတွေပါအဲ့တော့ဝန်ထမ်းတွေဖြစ်တဲ့အတွက်သူတို့လိုကိုသူတို့လိုရပါတယ်သူတို့ကသူတို့သူရှိတာကိုသူတို့ထုတ်ပြန်ပေးရတယ်ဒါသူတို့ရဲ့အလုပ်ပေါ့နော်ဒါပေမဲ့သူတို့ကတာဝန်ယူမှုတော့မရှိဘူးပေါ့နော်တာဝန်ယူမှုတာဝန်ခံမှုနေနေကြည့်ရင်တော့တနိုင်ငံချင်းအစိုးရတွေကပုံပြီးတာဝန်ယူမှုရှိတယ်ပြောချင်တာက UHO က authority မရှိပါဘူးပြောချင်တာကကမ္ဘာကြီးကိုသူကအကြံဉာဏ်ပေးတယ်သူတွေးရှိနေအောင်တကဘာလုံးနဲ့ဒီဆက်ဆက်မှုညှိနှိုင်းပေးတဲ့ဟာမျိုးပဲသွားတယ်ဒါပေမဲ့အစိုးရတစ်စုတစ်ဖွဲ့ချင်းကကြတော့သူ့နိုင်ငံသူတာဝန်ယူရတယ်သူ့နိုင်ငံသားတွေကိုသူ့ကိုရွေးချယ်ထားတဲ့အစိုးရတွေဖြစ်တဲ့အတွက်ဒီဒီနေရာမှာအာဏာရှင်အစိုးရနဲ့ပြည်သူရွေးချယ်တာနဲ့အစိုးရနဲ့ကွာသွားတာပါပဲ။အဲသူကိုရွေးချယ်ထားတဲ့ပြည်သူရွေးချယ်တဲ့အစိုးရတွေကသူ့နိုင်ငံသားတွေကိုကာကွယ်ရမှာဖြစ်တဲ့အတွက်သူ့ရဲ့အတတ်ပညာသူ့ရဲ့အသိနဲ့သူလုပ်တင်တာလုပ်တော့တာပဲ။ WHO နဲ့မတူတာက WHO နဲ့မတူတာကဒီ WHO ကWHO နဲ့မတူတာက WHO ကဒီသူကဝန်ထမ်းဖြစ်တဲ့အတွက်
ကဘာသူကဘာသားတွေကိုသူဆက်ဆက်ပြီးပြောတာတော့မှန်တယ်။သူတာဝန်ယူထားတဲ့နိုင်ငံသားမရှိဘူး။သူတော့ဝန်တန်းပေါ့။ UN နဲ့တူတူပဲ။အစိုးရတွေကကြတော့သူတာဝန်ယူထားတဲ့သူနိုင်ငံသားရှိတယ်။အဲ့တော့သူနိုင်ငံသားတွေကိစ္စကိုသူတာဝန်ယူရတဲ့ဖြစ်တဲ့အတွက်သူလှုပ်တင်တာတွေသူလှုပ်ကြတော့တာပဲ။အင်းညာမှာကနကျွန်တော်ပြောသလို People's Choice ဆိုဖြစ်တဲ့ဒီမိုကရေစီလူအခွင့်အရေးတွေနဲ့ပြောစရာတွေကအများကြီးရှိလာတယ်။ပြောချင်တာကလူတိုင်းကဘသူမှဘသူမှအတင်းကျပ်လို့မရဘူးလူအခွင့်အရေးပေါ့ဒီနေရာမှာလူအခွင့်အရေးကို people choice တွေကိုမြင်နဲ့ရှုပြုမြင်ပုံသုံးသပ်ပုံယူဆပုံအသုံးချပုံတွေမတူတော့ပါဘူးအဲ့တော့ကာကွယ်ဆေးမထိုးကျင်တဲ့လူများကအကြောင်းမျိုးမျိုးပြပြီးလူအခွင့်အရေးကိုအကြောင်းပြတယ်သူတို့ရဲ့ people choice ကိုအကြောင်းပြတယ်ဒါပေမဲ့တကယ်တမ်းသူတို့ရဲ့အကြောင်းပြချက်ကတော့ဒီရေရှည်မှာတစ်ခုခုဖြစ်မဲ့ပါညာပေါ့ကရင်အမှားလည်းဖြစ်မဲ့အမှန်လည်းဒါသူတို့ရဲ့ယုံကြည်ချက်ပေါ့ဒါမဲ့လက်ရှိဖြစ်နေတာကရေရှည်ဖြစ်နေတာတဲ့လက်ရှိအနေထားမှာကိုကူးဆက်သွားရင်အတန်အတည်းရှိနိုင်တယ်။အော်ရေရှည်မှာတခုခုထိခိုက်မှာတဲ့လောလောဆယ်အတန်အတည်းရှိနေတာဖြစ်တဲ့အတွက်အဲ့လိုမျိုးရှူတာကနေပြီးတော့အစိုးရတွေကစီထိုးပေးဖို့ပြောကြတယ်တိုက်တွန်းကြတယ်ဒါပေမဲ့မထိုးတဲ့လူကမထိုးဘူးပေါ့ဒါမဲ့မထိုးပေမဲ့လည်းအစိုးရအနေနဲ့ဒီလက်ရှိဖြစ်လာတဲ့ဒီနှစ်နှစ်အတွေ့အကြုံကတကယ်တမ်းဒီ variant တွေပြောင်းလဲတွေဖြစ်လာတဲ့အခါမှာကာကွယ်ဆေးမထိုးတဲ့လူတွေကပဲပိုပြီးအသက်ဆုံးရှုံးမှုတွေဖြစ်လာတဲ့အခါကျတော့နောက်ဆုံးကျတော့ဘယ်လိုမှလုပ်လို့မရပဲလွတ်တော်တရားတွေတစ်ဆင့်ပြဋ္ဌာန်းဖို့ကြိုးစားတော့တာပဲအဲ့တော့ဥရောပနိုင်ငံမှာဆိုဥရောပမဟာမင်းကြီးကိုတိုင်ဒီသူဥရောပနိုင်ငံများကိုကာကွယ်ဆေးကိုမထိုးမနေရ mandate 3လို့ခေါ်တာပေါ့နော်အစိုးရအနေနဲ့လွတ်တော်မှာဥပဒေတွေပြဋ္ဌာန်းဖို့စပြီးတွန်းအားပေးလာပြီအဲ့တော့ဂျာမနီနိုင်ငံကတော့ဒါသူ့နိုင်ငံမှာဖေဖော်ဝါရီလကစပြီးကာကွယ်ဆေးမထိုးမနေရ mandate ပေါ့မထိုးမနေရအမိန့်ထုတ်မဲ့သဘောဥပဒေပြောင်းမဲ့သဘောရှိတယ်အော်စတြေးလျနိုင်ငံမှာလည်းဖေဖော်ဝါရီလကစပြီးကာကွယ်ဆေးမထိုးမနေရလာလို့ဖို့ရှိတယ်ဒါပေမဲ့စပိန်ဂျမားယုံကြည်ကတော့ဒါကိုသိလက်မခံချင်ဘူးပေါ့ဒါပေမဲ့စတင်ပြီးတော့ဆွေးနွေးမှုတွေဖြစ်လာပြီပြောချင်တာကတချို့သောလူများဟာသူရဲ့နင့်နာတာရှိတဲ့အတွက်သူတို့နင့်နာတာကိုမကောင်းဘူးလို့သူတို့ပြောကြတာအထူးသဖြင့်ကျုံပိုင်ရှင်ကြီးများနဲ့ဒီဆက်ဆံတဲ့နေရာမှာလေသူတို့နင့်နာတာကိုသူတို့ကိုမတရားလုပ်တာတော့ပဲအကျုံပိုင်ရှင်ကြီးများမကောင်းဘူးဆိုပြီးတော့လူခွေရေးရှုတော့ကပြောတယ်ဒါပေမဲ့အဲ့လူတွေမှာကျွန်တော်တို့ကမေးစရာမေးခွန်းရှိတာကလူအခွင့်အရေးဆိုတာနဲ့ဒီမိုကရေစီကိုအမှန်တကယ်ကိုယုံကြည်ရလားအမှန်တကယ်လဲကျင့်သုံးမှာဟုတ်ရဲ့လားဆိုတဲ့ဟာမျိုးတွေလည်းမေးခွန်းမေးစရာရှိတယ်ဥကာကွယ်ဈေးထိုးတဲ့ကိစ္စနဲ့ပတ်သက်ရင်တချို့သောဒီနိုင်ငံသူနိုင်ငံသားများကဘာသူကဘာသားများဟာသူတို့မတရားလုပ်ခံရပြီသူတို့ကိစ္စသူတို့မမှန်တော့ဘူးထွင်ရင်တော့လူခွင့်ရေးကိုအတက်တန်ပြောကြတယ်ဒီမိုကရေစီကိုပြောတယ်ဒါပေမဲ့အဲ့လူခွင့်ရေးနဲ့ဒီမိုကရေစီကတခြားလိုက်နာရမယ့်ဟာမျိုးကိုကြတော့သူတို့မသိချင်အောင်ဆောင်တယ်ဒါမျိုးတွေကလည်းအခုဒါကျွန်တော်တို့ဒီသုံးသက်စရာတစ်ခုမြင်လာတော့ပေါ့ဆိုလိုချင်တာကအခုလည်းဒီလိုပဲဒီကာဝယ်ဈေးကိစ္စမှာဒီနိုင်ငံကြီးတိုင်းရင်ဆိုင်နေရတယ်အထူးသဖြင့်တောင်အာဖရိကနိုင်ငံမှာဆိုရင်သူ့နိုင်ငံသားမူရင်းနိုင်ငံသားတော်တော်များများကကာကွယ်ဆေးထိုးဖို့ညှင်းဆန္ဒဖြစ်တဲ့အတွက်သူတို့ဒီကဒီဟိုပြောချင်တာကဟိုကာကွယ်ဆေးထိုးဖို့ညှင်းဆန္ဒဖြစ်တဲ့အတွက်ကာကွယ်ဆေးထိုးဖို့ညှင်းဆန္ဒဖြစ်တဲ့အတွက်သူတို့ဟာဟိုသူနိုင်ငံမှာအများကြီးကူးဆက်နေတယ်ဆိုပြီးတော့ပြောဆိုကြတာအဲ့တော့တောင်အာဖရိကသက်ဆိုင်တဲ့အစိုးရတွေကလည်းကာကွယ်ဆေးကိုထိုးပေးဖို့သူတို့တွန်းအားပေးနေတယ်ပေါ့အဲ့လိုမျိုးအနေအထားမျိုးတွေဖြစ်နေတာပါဒါကြောင့်ပူဆာချက်တွေအားလုံးကိုထိုးပေးဖို့ပြောတာပါကျွန်တော်ဒီနေ့မှဆောင်းပါးတစ်ပုဒ်ကိုဖတ်ပြခြင်းပါတယ်ဒါ Guardian သတင်းစာဆောင်းပါးပါမနေ့ကဒီဇင်ဘာလ Friday မှာရေးထားတယ်ညနေ 6:42 မိနစ်မှာရေးထားတာပါ Hannah Diff ဆိုတဲ့လူရဲ့ဆောင်းပါးပါ ခေါင်းစဉ်က Delta Omicron variant means COVID is going to become more transmissible ဒီ Omicron variant ကပို့ပြီးတော့ဒီ transmissible ပေါ့နော်ပို့ပြီးတော့ကူးစက်နိုင်သလားပေါ့အဲ့ဒါဒီအားလုံးကို तू က data တွေနဲ့ तू ကပြောတာပါသူတို့ကဗာနဲ့ဟိုတဘာဝအရာပေါ့နော်ဒါရေဘူးရသူတို့ပြောတာဒါဆောင်းပါးကိုတော့ကျွန်တော်အသေးစိတ်မဖတ်ပါဘူးတဘာဝအရာသူတို့ကပြောနေတာကဘယ်ကိစ္စမဆိုဖြစ်သွားပြီးရင်တဖြည်းဖြည်းနဲ့ပ
ရောက်သွားမယ်ပပျောက်သွားမယ်ဆိုတဲ့အယူဝါဒပေါ့ဒါပဲကိုဗစ်မှာကြတော့အဲ့လိုမျိုးအနေထားမရှိဘူးပေါ့ဒါကဘာကြီးကလည်းနှစ်ရေဆိုင်လာတဲ့ခါမှာကိုဗစ်ပိုးဒီကာကွယ်ဆေးတွေလည်းပေါ်ပြီးလူတွေကလည်းကုထုံးတွေလည်းပေါ်လာပြီးလူတွေလည်းဘလို့ရှောင်လွှဲရမယ်ဆိုတဲ့နီးနာတွေတည်လာတဲ့ခါမှာပိုးကလည်းကျွန်တော်တို့ဒီလူတွေကကူးဆက်သွားတာရှိတယ်ကာကွယ်ဆေးကူးဆက်သွားတဲ့အတွက်ပိုးကိုအန်တီဘော်ဒီအလိုလိုထွက်တာရှိတယ်ကာကွယ်ဆေးရောက်ရှိတယ်ကုထုံးတွေရောက်ရှိတဲ့ခါကျတော့တဖြည်းဖြည်းကိုဗစ်ပိုးကြီးကပပျောက်သွားမယ်ဒါတဘာဝတရားနဲ့တို့ကဘလို့ပဲအဲ့ဒီ theory ကပြောကိုဗစ်မှာတော့အဲ့ဒီအနေအထားမျိုးဖြစ်မဖြစ်ပေါ့အဲ့တော့ပြောချင်တာကဟိုဒီပေါ်လာတဲ့ variant တွေအားလုံးဒီဟိုကနတော်ကပြောတဲ့အချိန်တိုင်းတဖြည်းဖြည်းယော့ပါသွားမယ်ဆိုတော့ရေဘူးရအတွေးမြင်နေဆိုရင်တော့ဒါယော့ပါသွားမလားပေါ့ပို့ပြီးတော့ပျော့ပြောင်းတဲ့ဒီပိုးဖြစ်မလားဆိုပြီးတော့စဉ်းစားပြီးမယ်လေတဲ့ဒါမှသိပ္ပံထောက်ထားများကြတော့အဲ့လိုမဟုတ်ပါဘူးတဲ့မနေ့ကဆိုရင်ဒါ UK နိုင်ငံမှာမနေ့ကတည်တည်ထားတဲ့စာရင်းပေါ့နော်စာရင်းမှာဥပမာ22ယောက် positive မှာ12ယောက်ကကာဝေးဆေးတစ်ကြိမ်ထိုးထားပြီးသားတဲ့လူဖြစ်နေတယ်6ယောက်ကကာဝေးဆေးတစ်ကြိမ်ထိုးပြီးသားဒါ positive တွေ့တဲ့လူပေါ့နော်2ယောက်ကတော့ကာဝေးဆေးတစ်ခါမှမထိုးရသေးတဲ့လူနောက်2ယောက်ကကြတော့သူတို့မှာ data ချက်လည်းမရှိဘူးပြောချင်တာကကာဝေးဆေးနှစ်ကြိမ်ထိုးထားပြီးသားတဲ့လူတွေpositive ဖြစ်နေတယ်အဲ့ဒါမှာ omicron ကိုကူးစက်နေတယ်အဲ့တော့သူတို့ကအဲ့ဒါကိုမနေ့ကထောက်ပြတာအဲ့တော့ကျွန်တော်တို့စပေါ်လာတဲ့ဒီအချက်လေးကိုပဲကျွန်တော်အဓိက mention လုပ်ချင်တာမှာသူဆောင်းပေါင်းတွေကစပေါ်လာတဲ့ကဒီ Wuhan virus ပေါ့ original variant ကအားရေပေါ့နော်ကူးစက်နှုန်းပေါ့လူတွေကိုကူးစက်နှုန်းတရားဝင်နေတော့ပင်နေအောင်ကူးစက်နှုန်းပေါ့ဟောအများဆုံး3မိရှိတယ်ဒါပေမဲ့အဲ့ရနေပေါ်လာတဲ့ alpha variant ပေါ့နော်အဲ့ဒီ alpha ကလည်းတောင်အာဖရိကကစပေါ်တာပါနော် alpha နဲ့ဒီ alpha ကဒီတောင်အာဖရိကတစ်စိ UK မှာပေါ်သွားတဲ့ alpha variant က R rate က4.5ထိမြင့်သွားတယ်ပထမက R rate ပေါ့ကူးစက်နှုန်းက3နံပါတ်3ထိပဲသွားတယ်အဲ့တော့တရောင်းနေ3ရောက်ပေါ့3ရောက်3အဲ့လို exponential ကူးတာလीအဲ့တော့ဒါပေမဲ့ပေါ်လာတဲ့ alpha ကတော့4.5ထိဖြစ်သွားတယ်ပိုးကျင်တာပြောကျင်တာပိုးပြီးကူးစက်နှုန်းမြန်တယ်ဒါပေမဲ့ delta india delta variant ကတော့6.8ထိဖြစ်သွားတယ်ကူးစက်နှုန်းကပိုးပြီးတော့များပါပိုးများလာပြီ r rate က6.8ထိတောင်ဖြစ်သွားတယ်ဒါကြောင့် UK နိုင်ငံတနနိုင်ငံလုံးဥရောပတိုင်းတိုင်းလုံးအမေရိကန်တနင်္ဂနွေအခုထိကို positive တွေအများအများတွေ့နေတာ UK နိုင်ငံရဲ့ data များအရမနေ့ကဖြစ်တဲ့ data များအရပြီးခဲ့တဲ့တစ်ပတ်မှာကူးစက်နှုန်း positive အားလုံးရဲ့ကူးစက်နှုန်းရဲ့69ရာခိုင်နှုန်းက delta variant မှာဟိုတိရာခိုင်နှုန်းလောက်ပဲတခြား variant တွေမှာဒါကြောင့် delta variant ကအများဆုံးကူးစက်နေတဲ့ variant ပဲအဲ့ဒီ delta variant တော့ R rate က6.8ထိရှိတယ် original က3မိရှိတယ် alpha က4.5ထိဖြစ်လာပြီdelta က6.8အဲ့တော့ there's no reason to believe this will go any higher ဘယ်လိုအကြောင်းပြချက်တွေနဲ့မှဒါနဲ့ပို့ပြီးတော့ကူးစက်နှုန်းရှင်းနဲ့ပို့သွားမယ်လို့တော့မထင်ပါဘူးတဲ့ဒါပေမဲ့ missiles ပေါ့နော် what that ဟာကဘာပေါ်မှာလူအနေလူကိုကူးစက်နှုန်းအမြန်ဆုံးကူးစက်နှုန်းဝတ်သက်ပဲဝတ်သက်ယောဂါတော့အလွန်အမြန်ကြောက်ဖို့ကောင်းတယ်လို့ပြောတာဝတ်သက်ရဲ့ကူးစက်မှုနှုန်းအာရိတ်ကအမြင့်ဆုံး18ထိရှိတယ်အဲ့တော့ကူးစက်ယောဂါထဲမှာဝတ်သက်ကကဘာမှာအာရိတ်အမြင့်ဆုံးတဲ့အဲ့ဒီအာရိတ်က18ရှိတယ်တစ်ယောက်ကနေ18ယောက်တိခါတဲ့ကူးနိုင်တယ်အဲ့တော့လူအနေလူကိုကူးစက်တဲ့ကူးစက်ယောဂါထဲမှာဝတ်သက်ကအဆိုးဆုံးပဲဒါမယ့်အခုကျွန်တော်တို့နောက်ဆုံးတွေ့ထားတဲ့ delta variant က6.8ထိပဲအများဆုံးဖြစ်တယ်အဲ့တော့အခုတွေ့ရမယ့်ဒီကနတော်က theory ရပေါ့နော်အချိန်တိုင်းတဖြည်းဖြည်းယော့သွားမယ်ဆိုတဲ့ theory ရဆိုရင်တော့ဒါရေဘူးရဒီ theory ရတစ်ခုရဆိုရင်ပေါ့ယော့သွားဖို့ပဲရှိတယ်ဒါပေမဲ့အခုဒီ covid variant ကကြတော့ covid ပိုးကကြတော့သူအသွင်ပြောင်းသွားတာလည်းမြန်ပထမဆုံး origin နဲ့အသွင်ပြောင်းသွားတာ3ကြီးတယ်alpha ရောက်တဲ့ခါကျတော့4.5ဖြစ်တယ်အခုကျတော့ delta ကျတော့6.8ဖြစ်သွားပြီအဲ့တော့6.8ဆိုရည်တဲ့က6.8မှာတဲ့ကတက္ကမလုံးမှာဒီလောက်အမြောက်များ
မပြီးမဆုံးနိုင်အောင်ကူးစက်နေတာအခုချမ်းသာတဲ့နိုင်ငံတွေမှာပို့ဆိုနေတယ်ကာကွယ်ဆေးတွေတလောက်ထိုးနေတာတော့ကူးနေတော့မယ်ပြောချင်တာကာကွယ်ဆေးတွေကူးစက်နှုံးကိုမတားနိုင်ဘူးကာကွယ်ဆေးတွေကိုယောဂကိုခန္ဓာကိုဝင်လာတဲ့ပိုးကိုကိုကအပြင်းထန်မတိုက်ခိုက်နိုင်အောင်ဥပမာဆေးရုံမတက်နိုင်အောင်မသေးဆုံးနိုင်အောင်ပဲကာကွယ်ပေးနိုင်တယ်အဲကာကွယ်ဆေးထိုးထားတဲ့ဒီချမ်းသာတဲ့နိုင်ငံတွေမှာကိုအမြောက်များ positive တွေတွေ့နေတာအမေရိကဥရောပအကုန်လုံးဒါကြောင့်လည်းအခုဒီ lockdown တွေပြန်လုပ်နေရတာဂျာမနီမှာစလုပ်နေရပြီကျွန်တော်တို့ Austria နိုင်ငံမှာလုပ်ထားပြီ Belgium မှာလုပ်နေပြီ Netherlands မှာလုပ်နေပြီ Netherlands ဆိုဒီနေ့ဆိုစားသောက်ဆိုင်နေညနေ9နာရီပိတ်ခိုင်းပိတ်တော့မှာအဲ့တော့အခုသူတို့ပြောတဲ့ Delta က8ထိပဲသွားတယ်ဆိုတော့8ထိတဲ့ပိုမတက်ပါဘူးလို့တော့မျှွန်လင်းရတယ်သိပ္ပံကဒါပေမဲ့လေတဲ့သူကဝက်သက်နဲ့သူကနိုင်ပြတယ်ဝက်သက်ကကဘာမမဝက်သက်ပေါက်တာလေကဘာမမအာရိတ်ကအမြင့်ဆုံး18လူကနေလူကုဆက်တာအဲ့ဒါလေးကိုသူကထောက်ပြတယ်အဲ့ဒါကိုသူတို့ကစောင့်ကြည့်နေသေးတယ်ပေါ့အဲ့တော့ WHO ကchief scientist ကတော့မနေ့ကပြောပါလေသူထင်နေပေါ့နော်ကာကွယ်ဆေးဟာအတိုင်းအစားတစ်ခုထိတော့ကာကွယ်ပေးနိုင်မယ်လုံးဝကာကွယ်ဆေးကမကာကွယ်ဘူးလို့ဆိုတာတော့မဟုတ်ဘူးဒါပေမဲ့ဘယ်လောက်ထိကာကွယ်ပေးလဲနှုံးနည်းနည်းယော့သွားတာတော့ဖြစ်နိုင်တယ်ဒါပေမဲ့သူယုံကြည်တယ်ကာကွယ်ဆေး formula အသစ်တစ်မျိုးထပ်ထုတ်စရာမလိုတော့ဘူးတော့သူအခုအနေထားဒီယုံကြည်တယ်ဒါပေမဲ့နှစ်ပတ်နဲ့လေးပတ်စောင့်ကြည့်ရအောင်မယ်စောင့်ကြည့်ရအောင်ပါနော်မသိသေးဘူးအဲ့တော့သိပ္ပံပညာရှင်အများစုမျှော်လင့်ထားတာ expectation ကအခုလက်ရှိကာကွယ်ဆေးသည်ဒီပေါ်လာတဲ့ Omicron variant ကိုအတိုင်းအစတစ်ခုထိကာကွယ်ပေးနိုင်အောင်မယ်လို့ယုံကြည်တဲ့အတွက်သူတို့ဒီ booster jet တွေကိုအသေးအံထိုးပေးဖို့စူးစမ်းနေတာဒါကသူတို့ရဲ့အငြင်းပွားချက်ပေါ့ဒါဆိုကျွန်တော်မီဒီယာနဲ့ပြောကြရအောင်အထူးသဖြင့် BBC ပေါ့BBC World Service ကိုပြောတာပါနော်လူသားတွေဟာရှုထောင့်မျိုးစုံရှိပါတယ်ကျွန်တော်ပြောတာပဲဖြစ်ဖြစ် BBC ကပြောတာပဲဖြစ်ဖြစ်မီဒီယာကပြောတာပဲဖြစ်လူတစ်ယောက်ရဲ့ post ကိုတင်လာဟုဖတ်တာပဲဖြစ်ဖြစ်အမြင်မတူတဲ့မျိုးကရှုထောင့်မှုကိုရှိတာပဲ benefit ရှိတယ်လို့ပဲပြောနော်ဥပမာကျွန်မရှင်ကြီးများကိုအသက်သွင်းနေတဲ့လူတွေကျွန်မရှင်ကြီးစနစ်ကနေအခွင့်အူးခံရနေတဲ့လူတွေကတော့ဘယ်လိုနည်းနဲ့ဖြစ်ဖြစ်ကျွန်မရှင်ကြီးများဘက်ကနေပြီးတော့ပြောပြီးတော့တစ်ဖက်ဗာလူတွေကိုကျွန်တော်တို့တော်လိုင်းရေးဘက်တော်သားများကိုတော့နေဦးတော်လိုင်းပြည်သူဘက်တော်သားများအမှန်တရားဘက်တော်သားများကိုတော့သူတို့ဆန့်ကျင်ပဲအမြင်နဲ့ပြောမှာပဲဒိုနီလကောင်ပဲအမှန်တရားဘက်တော်သားများကလည်းတစ်ဖက်ကိုပြောမှာပဲဒါပေမဲ့မှန်တာမှားတာကတော့ဒါကိုရက်တီတဲ့ရက်တီချက်ပေါ်မှာမူတည်တာပေါ့တချို့ကလည်းအမှားကိုအမှန်လုံတာတည်းရှိတာပဲလीအဲ့တော့ဒီ Omicron variant ပေါ်လာတဲ့အခါကျတော့ဘူဇာချက်တွေထူဝမင်းကဘာကြီးကဗျံဒီဟိုဒီမော်ဟိုဒီပိုးဝါစိုးရင်ရတယ်ဆိုတော့တရင်တွေထုတ်ပြန်မှုတွေလုပ်တဲ့ခါကျတော့သူ့ရဲ့ viewer တယောက်ကဗာကြီးလဲဆိုတော့လူတွေကိုအကြောက်တရားနဲ့ခြောက်နေတာလူတွေကိုမကြောက်ကြအောင်လုပ်နေတယ်ဆိုတော့ရှူတော်ကနေတင်ပြတယ်တခါတောင်အာဖရိကနိုင်ငံမှာဒီယောဂလက္ခဏာဖြစ်တဲ့လူပေါ့နော်တောင်အာဖရိကနိုင်ငံမှာစသတည်တယ်သိပ္ပံပညာရှင်တွေကစသတည်တယ်အိုမီကရွန်ဖြစ်တဲ့ခါကျတော့အဲ့ဒီတောင်အာဖရိကတောင်အာဖရိကနိုင်ငံမှာဖြစ်တဲ့အိုမီကရွန်ကအိုမီကရွန်ပေါ့နော်ဗေရီယန့်ကယောဂလက္ခဏာတွေကမိုင်းဆမ်တမ်ပဲပြတယ်လို့ BBC ကသတင်းထုတ်ပြန်လိုက်တယ်အဲ့ဒါကလေတောင်အာဖရိကနိုင်ငံမှာရှိတဲ့အဲ့ဒီဒီကိုရိုနာဒီဗိုင်းရပ်စ်ပေါ့နော်ဒီပိုစတစ်လူနာအိုမီကရွန်ပိုစတစ်လူနာကိုကုသနေတဲ့ဆရာဝန်တယောက်နဲ့အင်တာဗျူးပြီးတော့အဲ့ဒီဆရာဝန်ကပြောတယ်အခုကမိုင်းဆမ်တမ်ပဲပြနေတယ်အဲ့ဒါကို BBC သတင်းထုတ်ပြန်လိုက်တဲ့ခါကျတော့နောက် viewer တယောက်ကဘာပြောလဲဆိုတော့ BBC ကိုဝေဖန်တာမင်းတို့ကဒီယောဂမပြင်းမထန်ဘူးလို့မင်းတို့ကပြောနေတဲ့ခါမှာလူငယ်တွေကအတင့်ရဲပြီးတော့အပြင်ကိုသွားကြမယ်လာကြမယ်အကုန်လုံးပိုစုပိုစက်ကူးကုန်မှာကူကောမမဟုတ်ဘူးလားမင်းတို့ BBC ကဘာတွေသတင်းထုတ်ပြန်နေလဲဆိုတဲ့အမြင်ကပြောကြပြန်ရောအဲ့တော့ပြောချင်တာကအမှန်တိုင်းသတင်းဒီအစိုးရတွေကဘူဇာချက်တွေနဲ့သိပ္ပံပညာရှင်တွေစိတ်ပူတွေကိုတင်ပြရင်လေကနတော့တချို့သောလူတွေကဟာအကြောက်တရားနဲ့ခြောက်နေတာ
တချို့တော့ပြောသေးတယ်ကျွန်တော်လုပ်ထဲမှာတော့ပြောတဲ့လူတွေရောပြောသေးတယ်လကားပါဒီအနောက်တိုင်းအရင်းရှင်နိုင်ငံတွေထုတ်ဆိုင်မှာနော်အင်မီဂရမ်ပဲကျွန်တော်ပြောတဲ့အင်မီဂရမ်ပဲအလကားအနောက်တိုင်းအရင်းရှင်ကုမ္ပဏီတွေကဟိုကာကွယ်ဆေးထုတ်ရောင်းစားဖို့ပြောနေတာခြောက်နေတာပြည်သူကိုဒါအဲ့လိုမျိုးအမြင်တကမိုင်းဆက်မတန်လို့ပြလိုက်ပြန်တော့လေဟာမင်းတို့တွေကလူတွေကိုပေါ့ပေါ့ရော့ရော့နေသွားအောင်သတင်းထုတ်ပြန်ပြန်ပြီးမင်းတို့ BBC ကအဲ့ဒီတော့လူတွေကလူငယ်တွေကအတင်းရဲပြီးထွက်လိုက်တာတနိုင်ငံလုံးကူပြီးဒုက္ခတွေရောက်တော့မယ်ဆိုတော့ဘယ်ရှုတောက်ကပဲတင်ပြတင်ပြကိုတင်ပြတဲ့ရှုတောက်ဒီမှန်မှန်ကန်ကန်ဖြစ်ဖို့ပဲလိုအပ်တာအဲ့ဒါနဲ့ပတ်သက်ပြီး BBC က medical editor ပေါ့ဒီကျမကြီးနဲ့ပတ်သက်တဲ့အမြင်တင်ပြနေတဲ့လုတ်တဲ့အနည်း20ရှိတဲ့အတွေ့အကြုံရှိတဲ့ editor နဲ့ BBC ကဒါလိုက်မိတယ်ဒီရှုတောက်နှစ်ခုကအဲ့လိုဖြစ်နေတယ်ငါတို့ဘလို့တင်ပြတခုမှဒီသူကအခုလို့တို့အမြင်နေတင်ပြနေတယ်ဆိုတော့မှ तू ကပါပြောတော့ကျမကြီးပြဿနာကအမြဲတမ်းဒီရှုထောက်ရှိတယ်တဲ့တခုပဲရှိတာကငါတို့သတင်းဌာနတွေကသိပ္ပံအချက်လက်နဲ့အစိုးရတွေကထုတ်ပြန်တဲ့သတင်းအချက်လက်အမှန်ကိုပဲငါတို့ကမြင်တဲ့အတိုင်းပြောရမှာတဲ့ကျန်တာတွေကတော့ဒါ viewer နားထောင်တဲ့လူတွေပြိသက်တွေရဲ့ပြည်သူတွေရဲ့တုတ်ပြန်မှုပဲပေါ့ဒါပေမဲ့ကိုကအမှန်တရားပေါ်မှာပဲရက်တည်ပြီးတော့ကိုကတော့ပြောရမှာတဲ့ပြောချင်တာကမိုင်းဆမ်တန်ပဲရှိတယ်လို့ပြောရတဲ့အကြောင်းကြီးတစ်ချက်လည်းရှိတယ်တဲ့ဒီထားမှာတစ်ခုကတဲ့တောင်အာဖရိကနိုင်ငံမှာအခု80ခရိုင်မှာအခုဆက်နေတဲ့လူအမြောက်များ positive omicron positive ဖြစ်တဲ့လူအမြောက်များကကျောင်းသားတွေတဲ့လူငယ်တွေအဲ့တော့ကိုဗစ်ရဲ့သဘောတရားကလူငယ်ကိုကူးဆက်ရင်လူငယ်တွေဆိုရင်မိုင်းဆမ်တန်ပြတာများတယ်လူငယ်တွေကပိုပြီးခံနိုင်ရည်ရှိတယ်လူငယ်တွေကပိုးဆိုးပက်ဆက်ဖြစ်တာနေတယ် ICU ရောက်တာလည်းနေတယ်သိကြဆုံးတာသိဆုံးတာလည်းနေတယ်ဒါပေမဲ့မသိဆုံးမှုလို့မပြောဘူးရှိတယ်ဒါပေမဲ့လူငယ်တွေကနေတယ်ဒါကြောင့်အခုတောင်အာဖရိကနိုင်ငံမှာအခုကူးစက်တဲ့လူအများကြီးခဏတော့ BBC ကအင်တာဗျူးလိုက်တဲ့ဆရာမုံက "तू ဟာသူ့လူနာစီလူငယ်ဖြစ်နေရင်တော့လူငယ်မိုင်းဆမ်တန်ဖြစ်တာဒါမှဘာမှမထူးဆန်းဘူးလေ"တဲ့အဲ့ဒါမျိုးကိုတော့ထပ်တရင်မှာထည့်ပြောဖို့လိုအပ်တယ်တဲ့ဒါပေမဲ့ဥကိုဗီရဲ့သဘောတရားဟာအခုနှစ်နှစ်အတွေ့အကြုံရရှင်းရှင်းလင်းလင်းပြည်သူတွေကိုသူကပြောကျင်တာကသူ့ရဲ့အနည်း20ကျမ်းမာရေးအယ်ဒီတာတယောက်ရဲ့အတွေ့အကြုံရကိုဗီကအဓိက minority ဆိုတဲ့လူနည်းစုတွေကိုအနိုင်ရပေးတာပြောကျင်တာကအသက်ကြီးဝယ်တဲ့လူတွေကနာတော့ကျမ်းမာရေးအရာအခန့်ရှိတဲ့လူတွေပေါ့ယောဂအခန့်ရှိတဲ့လူတွေကကိုဗစ်ကိုပိုကူးဆက်သွားရင်အန္တရာယ်ရှိတာအဲ့ဒီလူနည်းစုကလည်းနိုင်ငံတိုင်းမှာတန်းရှိမယ်ဆယ်တန်းရှိမယ်ပေါ့နိုင်ငံလူကြီးရဲ့ဆရာကနှုန်းပဲဖြစ်ကျင်လည်းဖြစ်မယ်ဒါပေမဲ့အဲ့ဒီလူနည်းစုစီကိုရောက်သွားရင်အဲ့ဒီလူနည်းစုတွေကနေပြီးတော့ပြည်ပြည်ထန်ခံစားရပြီးတော့ဆေးရုံရောက်လာတဲ့လူများမယ်ဆေးရုံရောက်လာလူများတဲ့အတွက်သေဆုံးနှုန်းများမယ်အဲ့တော့နိုင်ငံတကာတနိုင်ငံနေနဲ့ခြုံပြီးကြည့်လိုက်ရင်ပြည်သူ့ကျန်းမာရေးအနေနဲ့ကြည့်ရင်နိုင်ငံသားတိုင်းနိုင်ငံသားတိုင်းဒီ equal ဒဏ်လူကြီးများဖြစ်တဲ့အတွက်နောက်ဆုံးအဲ့ဒီအန္တရာယ်ရှိနိုင်တဲ့လူစုလို့ဖြစ်တဲ့ကနတော့ကျမကြီးအကန့်ရှိတဲ့လူတွေအားလုံးကိုအန်ဒီရရှိနေတဲ့အတွက်နိုင်ငံတွေကစဉ်းစားပုံကအခုလိုဘုံရေဘူရအနေနဲ့သူတို့စဉ်းစားနေတာတဲ့အဲ့တော့ပြောချင်တာကအခုဒီကူးဆက်နှုံးနေမြန်တာနဲတာတွေအားလုံးကလူငယ်တွေလည်းအန်ဒီရမရှိတယ်မရှိဘူးပြောဒါပေမဲ့အများစုအန်ဒီရရှိတာကိုဗစ်ရဲ့သဘောတရားကိုကလူနည်းစုတစုပေါ့ပြောချင်တာကလူမျိုးရေး background လည်းဖြစ်နိုင်တယ်။ဘာဖြစ်လို့တချို့ကတချို့လူမျိုးကသူ့ရဲ့ဒီနေပုံထိုင်ပုံတို့ဒီမျိုးသူ့ရဲ့ DNA ကြောက်လဲဒီနိုင်ငံတွေမှာလည်းဖြစ်တာပဲ။အိန္ဒိယ background တွေအများဆုံးကူပြီးအများဆုံးဒုက္ခရောက်ကြတာ။ဒါမျိုးတွေပေါ့။နောက်တချို့ဟာကြတော့လေအသက်ကြီးရဲ့ယောဂအခန့်ရှိတဲ့လူတွေ။အဲ့တော့အဲ့ဒါကိုတို့ကလူနည်းစုလို့ပဲပြောလိုက်မယ် minority ပေါ့။အဲ့ဒါမှာအသက်ကြီးရဲ့အဖိုးဖွားတွေလည်းဖြစ်နိုင်တယ်။ဒါပေမဲ့ဒီလူတွေကိုရောက်လာပြီးဆိုရင်ဒီလူတွေအလွန်အမတန်အန္တရာယ်ရှိတယ်။ဒါကိုခြုံပြီးတော့အစိုးရတွေကစဉ်းစားပြီးပြောနေတာ။ဒါကို तू ကမနေ့ကထောက်ပြတာပြောချင်တာကကိစ္စရဲ့အတိုင်းမှာအမြင်မတူပါဘူးကျွန်တော်အမြင်မြဲပြောနေတယ်လို့ပဲကျွန်တော်ဒီနေ့တမျိုးပြောမယ်နဲ့ပြန်တမျိုးပြောဘာဖြစ်လို့ဆိုတော့ရှုကြည့်တဲ့ရှုတော့တွေမျိုးစုံကနေတင်ပြရမှာပါမျိုးစုံကပြောရမှာရှုတဲ့ကြည့်တဲ့ရှုတော့မျိုးစုံမတူပါဘူးတူအောင်လည်းမဖြစ်နိုင်ဘူးဘာလို့နိုင်ငံသူနိုင်ငံသားအများဆုံးဖြစ်တဲ့အတွက်အဲ့တော့ຫນွေဥတော်လိုင်းရေးမှာလည်းမြန်မာနိုင်ငံရဲ့ကိစ္စမှာလည်းဒီပြဿနာပါပဲကြီးတဲ့ရှုထောက်ကျွန်တော်တို့မတူပါဘူးအဲ့တော့ကြီးတဲ့ရှုထောက်တွေအားလုံးကနေကျွန်တော်တို့ကသွားပြီးတော့ပြောဆိုစဉ်းစားနေရတာအဲ့တော့
တရားတစ်ခုကအမှန်တရားနဲ့အမှန်တရားကိုငင်းကွယ်နေကြတော့သူများရဲ့ပြိုင်ပွဲပါပဲ။ Okay အသက်ကြီးတဲ့လူတွေဘလို့ကာကွယ်ရမလဲလို့ပြောရင်တော့ကျွန်တော်ကတော့ပြောသလိုပဲ။ကာဝေးစည်းထိုးလို့ရရင်ထိုးရမယ်။ဒုသီမဟုတ်အတတ်နိုင်ဆုံးထိတွေ့မှုနေအောင်လုပ်ရမယ်။ပြီးတော့သူတို့ကိုသူကိုတကူရေကာကွယ်မှုလုပ်ရမယ်။အခုသူတို့ပြောနေတယ် airborne transmission ပါ။ဟုတ်ဒီလေတဲ့ကနေလေတဲ့ကိုကူးနေတာအဲ့ဒါကိုတို့ကစိုးရိမ်တာ airborne transmission ဖြစ်တဲ့အတွက်ဒီ positive လုံနာရှိတဲ့လူတွေအောင်နှာချိလိုက်မယ်အဲ့ရနေသူ့ဟာလေလေရနေပြောသူ့ဟာထွက်သွားတယ်အဲ့ဒီအငွေတစ်ခုကအဲ့ဒါမျိုး airborne transmission လို့သူပြောတယ်အဲ့ဒါဖြစ်တဲ့အတွက်ဒါကိုအသက်ကြီးတဲ့လူများအနေနဲ့ကျွန်တော်ကအစကျွန်တော်ဆိုရင်မတ်ဆောင်တထမုံနဲ့ထပ်တယ်တတ်တယ်ကိုလက်ကိုအမြဲတမ်းဘာလို့ပြောမလဲယောဂပိုးမကတ်တွင်နေအောင်ငကိုလည်းကျွန်တော်တို့သမင်းစားတော့ရင်လက်စည်းတာပဲလीကျွန်တော်တို့အပေါ့လေးတွေတွားပြီးရင်လက်စည်းကြတာပဲလीအညစ်ပတ်ပီးတွေကင်လက်စည်းကြတာဘာဖြစ်လို့ဆိုတော့ဒီဗတီးရီယာပိုးတွေဆိုတာကျွန်တော်မမြင်နိုင်တဲ့ပိုးတွေဆိုတာနေရာတကာမှာရှိတယ်အဲ့ဒါတွေအားလုံးဒီကျွန်တော်လက်နဲ့ထိတွေ့ပြီးတော့ကြတော့အဲ့ဒီပိုးတွေကတဆင်ကျွန်တော်ဒီနှာခေါင်းကုတ်မယ်နေတာမျက်စိကိုင်မယ်ဘာကိုင်မယ်အဲ့ဟန်တစင်ဝင်တာအဓိကဒီကိုဗစ်ဗိုင်းရပ်စ်ဝင်တဲ့လမ်းကြောင်းဒီနှာခေါင်းနဲ့အာခေါင်းမယ်ပါဇက်ပဲနှာခေါင်းကနေဝင်တာအဲကြောင့်ကျွန်တော်တို့ဒီတိုးဘက်နဲ့ဆန်းတဲ့ခါကျရင်ဒီတိုးဘက်အတန်လေးကိုနှာခေါင်းအရင်းကိုသွားထိခိုင်းတာအဲ့နေရာမှာအဲ့ဒီပိုးတွေကတေးပြီးကတ်နေတာအဲ့ဟန်တစင်ခန္ဓာကိုယ်ထဲကိုဝင်တာခန္ဓာကိုယ်ထဲဝင်တဲ့ခါကျရင်သူ့ပိုးအပေါ်မှာရှိတဲ့အကာပေါ့အကာမှာပါတဲ့ spike protein အဲ့ဒီ spike protein တွေကခန္ဓာကိုယ်ထဲကကျွန်တော်တို့ဆဲတဲ့ကိုသူကပူးဝင်မှုစူးစမ်းတာပူးဝင်မှုစူးစမ်းတာအဲ့ဒီချိန်မှာကျွန်တော်တို့ကအန်တီဘော်ဒီထွက်နေအန်တီဘော်ဒီမှာရှိတဲ့သူ့ဝင်လာတဲ့ spike protein ကိုအဲ့ဒီ spike protein အန်တီဘော်ဒီရဲ့ spike protein ကသူ့ကိုမဝင်နိုင်အောင်ဘာမှလို့ပြောရင်ကာတာ radar နဲ့ကာတာအတချက်နောက်တစ်ခါ T cell ကျွန်တော်ထိုးလိုက်တဲ့ T cell ဖြစ်လာတဲ့ခါမှာအဲ့ခန္ဓာကိုယ်မှာထွက်လာတဲ့အန်တီဘော်ဒီရဲ့ T cell ကလည်းအဲ့ဝင်လာတဲ့ပိုးတကယ်ရောက်လာရင်လည်းအဲ့ဒီပိုးကိုဘာမှလို့ပြောရင်ဘုံကျဲလိုက်သလိုပဲသူ့ကိုချိန်မုံမလိုက်တာတက်ပြတာအဲ့တော့ဒီပိုးကခန္ဓာကိုယ်ထဲမှာရှင်လို့မရတော့ဘူးပြောချင်တာကမျိုးပွားလို့မရဘူးဒါမို့ရင်ဒီပိုးကဒီတိုင်းလွတ်တိုင်းစပွားခန္ဓာကိုယ်ထဲမှာပွားတာအရင်အပွားမြန်တာအဲ့တော့ရနေပြီးတော့ခန္ဓာကိုယ်ကမလိုအပ်တဲ့ဟာတွေကိုသူကလိုက်လံပြီးတော့ဟိုဖြစ်မှာပေါ့ဖြစ်စီမှာပေါ့ဒါတော့တို့ biological သဘောတရားအရဒါကျွန်တော်တို့အကျံပြစ်သိထားတာကဒါပါပဲအဲ့တော့ခန္ဓာကိုယ်ထဲကိုအဓိကဝင်မဲ့နေရာကအဓိကဝင်မဲ့ဝင်ပေါက်ပြီးလက်ကနေဝင်တာမဟုတ်ဘူးเนาะလက်စေးခိုင်းတာလက်ကနေဝင်มาဆိုပြီးပြောတာမဟုတ်ဘူးဒီနှာခေါင်းပဲနှာခေါင်းနဲ့ပါးစပ်ပဲဒါပေမဲ့အဲ့ဒီနှာခေါင်းနဲ့ပါးစပ်ကကိုယ်လက်မှာအဲ့ဒီဗိုင်းရပ်စ်ပိုးပါတာဟောက်တတိမိတယ်ကင်မိတယ်ဆိုရင်ကိုယ်ကဒီနှာခေါင်းကုတ်လိုက်တာလို့မျက်လုံးကိုပုတ်လိုက်ပြီးတာမျက်လုံးကလည်းဝင်နိုင်တယ်လीเนาะပါးစပ်ကနေဝင်သွားတာမျိုးဖြစ်မှာဆိုတဲ့အတွက် mask ကိုဒီနှာခေါင်းအထိကိုလုံးလုံးကျုံကျုံကာခိုင်းတာအဲ့တော့ဒီ mask ရဲ့အပေါ်မှာတန်ချောင်းလေးပါတယ်သူတို့ဖိလို့ရတယ်သူတို့ဖိထားလိုက်ရင်အဲ့ဒါဆိုရင် mask ကဒီနှာခေါင်းအထိကိုမရောက်ဘူးပေါ့အဲ့တော့ကျွန်တော်ဆိုနှစ်ထပ်တက်တော့ပထမအောက်တစ်ထပ်ကအမာလို့တယ်အပေါ်တစ်ထပ်ကပူလာတော့ကိုကိုပူပြီးလုံုံနေလို့ခံစားရတယ်မတ်စကိုတက်နိုင်နှစ်ထပ်တက်ကြည့်ပါကျွန်တော်ကတော့တစ်နှစ်လောက်ရှိပြီနှစ်ထပ်တက်နေတာတော်တော်လေးနေလို့ထိုင်လို့ကောင်းတယ်ပူပြီးတော့လုံုံနေလို့ထင်ရတယ်တစ်ထပ်နဲ့လည်းစားရင်အဲ့ဒါကတော့အကောင်ဆုံးကိုခန္ဓာကိုယ်ကိုဝင်လာတဲ့ရန်သူလမ်းကြောင်းပဲအဲ့ဒါကမယုံမရှိနဲ့ဒီအနောက်နိုင်ငံတွေကပူလက်မခံတာဒါပေမဲ့အခုအားလုံးလက်ခံလိုက်ရပြီဒီမတ်စကဒီအကောင်ဆုံးပဲဒီနေရာဒီအဲ့မတ်တာမယ်ပြီးတော့တယောက်တယောက်ပူပူကတ်မနေဘူးပူကတ်နေတဲ့အကြောင်းရင်းကသူ့မှာယောဂါပူရှင်သူအသက်ရှူလိုက်တာသူနှာချလိုက်တာကိုယ်ပူလာမှာဆိုလို့ပွေဖတ်တာမလုပ်ပါဘူးပြီးတော့လူစုလူဝေးရှိတဲ့နေရာတွေအဲ့ဒီဒီကိုအိမ်ထဲမှာကိုယ်ဧကန်းမှာပဲဖြစ်ဖြစ်စားတော့ဆိုင်ထဲမှာပဲဖြစ်ဖြစ်ရုံကန်းထဲမှာပဲဖြစ်ဖြစ်အစည်းအဝေးခန်းထဲမှာပဲဖြစ်ဖြစ်ရုပ်ရှင်ရုံမှာပဲဖြစ်ဖြစ်ဖျားတွေမှာဖြစ်ဖြစ်ပလီတွေမှာဖြစ်ဖြစ်ချတ်ဒေါင်းတွေမှာဖြစ်ဖြစ်အဲ့ဒီနေရာတွေမှာအားလုံးဒီတရောင်တရောင်လေးရနေပြီးတော့ကုမာဖြစ်တဲ့အတွက်အဲ့ဒီယောဂပိုးရှိတဲ့လူရဲ့နှာချီတာပါနေဒီအဲ့ဒီနှာချီရနေပြီးကိုနှာခေါင်းတွေကိုဝင်သွားလိုက်ရင်ပိုးရောက်သွားမှာပဲအဲ့တော့ဒီကျွန်တော်ပလီချောင်းတွေမှာလည်းအတူတူပဲဖျားချောင်းတွေမှာအတူတူပဲဒီဒီဖျားတွေမှာအတူတူပဲချတ်ချောင်းတွေမှာအတူတူပဲလူစုလူဝေးရှိတဲ့နေရာပေါ့အဲ့တော့အဲ့နေရာတွေမှာဆိုမတ်ကိုအတန်းနဲ့ဆိုတက်နိုင်မယ်တက်နိုင်ဆိုခွားခွားနေရမယ်ပြာဘူးပြူတာဆိုရင်လဲခွားခွားထားမယ်ဘာလို့ခွားလဲမတော်တဆများဒီ3မိအကွာဆိုတာကြောက်ပြော3မိကွာကသူနှာချိလိုက်ကိုယ်စီမရောက်နိုင်တော့ကြောက်ကြောက်ဒီ social distance rule ကိုခွားထားတာပြီးတော့လူစုလူဝေးနေရာမှာ
အခန်းကလေးလုံးနေတယ်ပဒင်းပေါက်မပွင့်ဘူးဆိုရင်အပေါ်မှာတရားဝါနှာကြီးလိုက်ရင်အဲ့ဒီပိုးကအခန်းထဲမှာပဲတဝဲလဲလဲတဝဲလဲလဲဖြစ်နေမှာဖြစ်တဲ့အတွက်လေဝင်လေထွက်ကောင်းအောင်ဖွင့်ပေးလိုက်ရင်အဲ့ပိုးကအပြင်ထွက်သွားရင်ကူးစက်မှုနှုံကြနိုင်တာဒါကြောင့်တကားတွေကိုဖွင့်ခိုင်းတာအသက်ကျယ်ကြီးရတဲ့လူတွေကပြီးတော့ကိုယ့်ရဲ့ငယ်ရွယ်နှုတ်နယ်တဲ့မြီးတွေကြောင်းဝပြန်လာရင်အပွင့်ဖက်လာတယ်တိတ်မလုပ်ပါနဲ့ကလေးတွေဆိုတာကကူးလာနိုင်တယ်ဒါကြောင့်လေဦးဒီနိုင်ငံတွေမှာအမြောက်အများကလေးတွေကူးနေတာကြောင်းသားတွေအများဆုံးကူးနေတယ်အခုခေတ်ကကလေးတွေကူးနေတာအဲ့တော့အဲ့ဒီကလေးတွေကတချို့လည်းခံနိုင်တယ်တချို့လည်းမခံနိုင်ဘူးပေါ့အဲ့ဒီကလေးတွေကအဖိုးဖွားတွေအဖေမေတွေကအသက်ကြီးတဲ့လူတွေပေါ့ပွေဖက်လိုက်တယ်ကလေးကိုချီပြီးချက်လိုက်တဲ့အခါမှာအဲ့ဒီကတစ်စိကူးသွားရင်အဖိုးဖွားတွေအသက်ကြီးရွယ်တွေကူးနိုင်တယ်ကျွန်တော်ပြောချင်တာကလူတိုင်းကူးနိုင်တယ်ဘာသူအခုအချိန်မှာ positive ဖြစ်တာဘာမှမတူဆန်းဘူးလူတိုင်း positive ဖြစ်နိုင်တယ်ဒါပေမဲ့ခံနိုင်ရည်တယောက်တယောက်မတူပါဘူးအဲ့ဒီခံနိုင်ရည်ထဲမှာမှခဏတော့ကယောဂအခန်းရှိတဲ့လူတွေဥပမာဒီdiabetes ရှိတဲ့လူတွေစီးကျူးဝေဒနာရှင်တွေအဝလွန်ဝေဒနာယောဂဝေဒနာရှင်တွေခုခံအားကျစင်းတဲ့ HIV ယောဂဝေဒနာရှင်တွေကင်ဆာဝေယောဂဝေဒနာရှင်တွေအဲ့ဒါမျိုးဝေဒနာရှင်တွေအသက်ရွယ်ကြီးတဲ့လူတွေပြီးတော့နှလုံးယောဂဝေဒနာရှင်တွေတချို့တွေကနှလုံးမှာစတန်ကျူတွေထည့်ထားတာတွေရှိတယ် bypass တွေလုပ်တယ်အဲ့ဒါမျိုးဝေဒနာရှင်တွေအဲ့ဒီဝေဒနာရှင်တွေကသူကအမြဲလဲဆေးတွေတောက်နေရတာဖြစ်တဲ့အတွက်အဲ့ဒီလူမျိုးတွေကအန္တရာယ်ရှိတယ်အဲ့ဒါမျိုးအန္တရာယ်ရှိတာဖြစ်တဲ့အတွက်ကိုကိုနေထိုင်တတ်ဖို့ပဲလိုတာပြောချင်တာကပေါ့လို့မရဘူးပေါ့တာနဲ့ကူမှာဒါကြောင့်ဒီနိုင်ငံတွေမှာအခုကာကွယ်ဆေးတွေထိုးပေးပြီးလိုက်တဲ့ခါကျလူတွေကရဲတင်းလာတာပဲလीတော်တော်များကမတ်စမတ်တော်ပုံမှန်သွားလာကြတယ်အစားတောက်ဆိုင်တွေသွားကြတယ်ဒါလူတွေအပြစ်လည်းမဟုတ်ဘူးလူတွေကသူတို့ရဲ့တဏ္ဍန်ဘဝကိုသူတို့ပြန်လိုချင်တာပဲအဲ့တော့အဲ့ဒီတဏ္ဍန်ဘဝကိုပြန်လည်တန်းတာတာကနေတဲ့ခါကျတော့ဒါမှယောဂပိုးဝါမနေဘူးအဲ့တော့အစိုးရတွေကလည်းလိုက်ပိုက်ပြီးမကြည့်နေနိုင်ဘူး။မကြည့်နေနေတဲ့အခါကျတော့မလုံသိနေပေမဲ့လေမလုံချင်ပေမဲ့လေလောက်ရတယ်။ကျွန်တော်ပြောသလိုပဲကျွန်တော်တို့ဝန်ကြီးချုပ်ဆိုရင်ခရစ်စမတ်ကိုလုပ်စေချင်တာဖြစ်တဲ့အတွက်ခရစ်စမတ်မှာဥမာလော့ဒောင်းမလုပ်ပါဘူးမနေ့ကအထိပြောနေတယ်။ပြောချင်တာကသူလော့ဒောင်းလုပ်ရင်တော့ခရစ်စမတ်ပြီးမှလုပ်မယ်သဘောမှရှိတယ်။ဒါနဲ့သူထိန်းထားမှာပေါ့။ဒါပေမဲ့နိုင်ငံတကာနိုင်ငံကဒီပို့တပို့ပို့ခုရောက်လာပြီးအချိန်3-5လပြည်နိုင်ငံလုံးပြန်ဖို့တဲ့အချိန်ယူတယ်ဒါ data variant ရဲ့ဥပမာအရ။အဲ့တော့သူပြောတဲ့ခရစ်စမတ်လဲမှီနိုင်တယ်ဒါကြောင့်သူကာကွယ်ဆေးကိုအသေးအတန်သူထိုးပေးဖို့လုပ်နေတာအဲ့တော့ပြောချင်တာကရှုထောင့်မတူဘူးအမြင်ပုံမတူဘူးယူဆပုံမတူဘူးလူတွေအားလုံးရဲ့လက်ခံပုံလည်းမတူဘူးအလကားပါကွာဟာအပူတွေအဲ့တော့ကိုကအပူတွေပြောပြီးတော့ကိုကဂရီးလစ်ပြီးတော့ဈေးဆိုင်တွေမှာဒီဟုတ်ပါတယ်ဆက်ဒီဖ ens ကအရေးကြီးဆုံးပါအဲ့တော့ကိုကတတိလွပြီးထားလိုက်မိတယ်။ဒါပေမဲ့ကို့အိမ်မှာကခဏတော့လို့ဝေဒနာရှင်တယောက်ရှိမှကင်ဆာဝေဒနာရှင်တော့လကောက်။ဒါကြောင့်ခုခံကြတဲ့လူယောဂဝေဒနာရှင်တော့လကောက်။တခုခုရှိနေရင်။ तू ကအိမ်မှာဘယ်မှမသွားပြီးမယ်လေ။အပြင်သွားတဲ့လူကနေတစ်စင်ပါလာမယ်။အိမ်ပါတဲ့လူကလည်း तू ကိုယ်တိုင်ကာကွယ်ဆေးထိုးထားတယ်။ကျွန်တော်ရိုးရိုးလေးပြောပြနေတာနော်။ तू ကိုယ်တိုင်ကာကွယ်ဆေးထိုးထားတယ်။ तू လည်းခန္ဓာခုခံကောင်းတယ်။ तू မှအဲ့ဒီအဲ့ဒီဒီကိုပေပူကူလို့ကူမှလည်းတော့မသိဘူးယောဂလက္ခဏာလည်းမပြဘူးဒါမှသူ့မှာရှိနေပြီဟုတ်ပြီနော်အသူအိမ်ပြန်လာတယ်အိမ်ပြန်လာတော့သူဖြားတာလည်းမရှိဘူးနားတာလည်းမရှိဘူးနှာပိတ်တာလည်းမရှိဘူးကိုယ်လည်းမကိုက်ဘူးဒါမှသူ့မှာယောဂပူရှိနေပြီဘာဖြစ်လို့လဲသူယောဂပူသူ့ခန္ဓာကိုယ်မှာရှိတဲ့ခဏတော့သူ့ရဲ့ခုခံအားသဘာဝအရာခုခံအားကာဝယ်ဆေးအရာခုခံအားဒီဟာတွေအားအဲ့ဒီယောဂပူကိုခဏတော့ကျွန်တော်ပြောသလိုသူ့ခန္ဓာကိုယ်ရဲ့ဆဲတဲ့ကိုမဝင်နိုင်အောင်စပိုက်ပရိုတင်းကိုတတ်ထားလိုက်ပြီဒါမှပိုးအထဲမှာရှိနေတယ်သူ့ကိုဒုက္ခမပေးဘူးအဲ့ဒီချိန်မှာ तू ကလက်လွတ်စပယ်အပြင်ကနေပါလာပြီ तू ကလည်းမသိဘူးအဲ့ဒီချိန်မှာ तू ကလည်းမတ်မတက်ဘူးအိမ်မှာလည်းဘသူကမတ်တက်မှာလဲကွန်ပျူတာစုထဲမှာအဲ့လိုဝေဒနာရှင်တယောက်ရှိရင်အဲ့ဝေဒနာရှင်ကိုတော့ကူးလိုက်တာ ਨੇ ဝေဒနာရှင်ဒီ तू နဲ့မတူဘူးငကူတဲ့က तू မှာအခန့်ရှိနေတာတခါတည်း serious ဖြစ်တော့တာကိုယ့်ရဲ့ပေါ်ဆမှုကြောင့်ကိုမိသားစုဝင်တယောက်ပါဒုက္ခရောက်နိုင်တယ်အဲ့ဒါအမှန်တရားပဲကိုယ့်ရဲ့ပေါ်ဆမှုနော်ကိုယ့်ရဲ့တတိမမှုကြောင့်ကိုယ့်ရဲ့မိသားစုဝင်တယောက်ပါဒုက္ခရောက်နေတယ်။ဒါကြောင့်လေတချို့မိသားစုတွေမှာ5-6ယောက်တွေဒီအဖြစ်ဆိုးတွေကြုံရတာတွေအများကြီးဖြစ်ကြတာ။ဒါကြောင့်ဒါတွေအားလုံးကိုတတိပေးနေတာ။တတိပေးရလေအားလေဘာဖြစ်လို့ဒီလောက်တတိပေးနေရလဲလူတွေအားလုံးဒီကျွန်တော်အပါဝင်ဒီယောဂပိုးတီဒီခဏကျွန်တော်ပြောသလိုပဲအချိန်တိုင်းတဖြည်းဖြည်းပပျောက်သွားမယ်ဆိုတဲ့ theory ကကျွန်တော်တို့ကပြီးွားလောက်ပြီလို့ထင်ရတာ။မပြီးပါဘူးမနေ့ကလည်းမိတ်ဆွေတယောက်နယူးယောက်ကနေဖုန်းဆက်တယ်သူတို့လည်းကာကွယ်ဆေးတွေအကုန်ထိုးတာပြီးပြီးပြီးသွားပြီလို့ထင်တာမတင်မဲ့ပဲသူလည်းမနေ့ကကူတာပဲ positive ဖြစ်တာပဲပြောချင်တာကဖြစ်နေတာအဲ့တော့အနေထားရအဲ့ဒါမျိုးရှိတဲ့အတွက်
အဲ့ဒါအနေထားရအဲ့ဒါဖြစ်တဲ့အတွက်အထူးဂူးဆိုင်ဖို့ဒါကျွန်တော်ဒီရှူတောင်မျိုးစုံကနေပြီးတော့ပြင်ပြပေးနေတာပါအခုကတော့ကျွန်တော်တို့က3ချိန်လို့ပြောနေပါတယ်မကြခင်တော့4ချိန်ပြောမလားကျွန်တော်မသိပါဘူးဒါပေမဲ့3ချိန်ကတော့ဒီနိုင်ငံမှာတော့အခုဒီ3ချိန်မြောက်ပူဇော်ချက်ကိုဗာစီပဲထူတာထူတာဖိုင်ဇာပဲထူပေးတာပါအခုကျွန်တော်နိုင်ငံပူဇော်ချက်ကဖိုင်ဇာပါကိုနေကိုရဲအစွာဂျန်နဂါထူတိုင်းလည်းဖိုင်ဇာပဲထူတယ်မူဒါနာထူတိုင်းလည်းဖိုင်ဇာပဲထူပေးတယ်ဒီဖိုင်ဇာထူတာလည်းဖိုင်ဇာပဲထူပေးတာပါဒီအမေရိကန်မှာတော့သမ္မတဂျော်နယ်ဂျိုးဘိုက်တန်ပြောတာကတော့ဂျိုးစင်ဟန်ဂျိုးစင်ထူတိုင်းတော့2လပဲခံပါတယ်ဂျိုးစင်ဟန်ဂျိုးစင်ဒုတိယချိန်ထူထားတဲ့လူက2လအတွင်းမှာပူဇော်ချက်ထူလို့ရပြီလို့ပြောပါတယ်အမေရိကန်မှာ4မျိုးရှိတာပေါ့ကာကွယ်ဆေးအဲ့ဒါလေးကိုကျွန်တော်တင်ပြပေးချင်တာပါကျွန်တော်ကပြောသလိုပဲတချို့တွေကကိုဒုက္ခရောက်လို့ကိုပေါ်မကောင်းလို့ဂျပန်ရှင်ကြီးများကိုမကြိုက်ဘူးဆိုပြီးတော့အဲ့ဒီအချိန်မှာလူခွင့်ရည်နဲ့ထားပြောကြတာလူခွင့်ရည်ငါလူခွင့်ရည်ငါလွတ်လပ်စွာလုပ်လို့ရတယ်ငါလွတ်လပ်စွာယုံလို့ရတယ်လွတ်လပ်စွာငါ့ကိုမတရားလုပ်နေတယ်လူခွင့်ရည်ရှိတယ်ဒီမိုကရေစီ order ဒါပေမဲ့သူတို့ရင်တဲ့အသေးထဲမှာဒီမိုကရေစီ order ကယုံရလားဒီမိုကရေစီစနစ်ကိုတကယ်တော့တွားခြင်းရလားဒီမိုကရေစီစနစ်ရကျင့်ထုံးများကိုရောလိုက်နာခြင်းရလားအဲ့ဒါကပါလေဥကဒီကိုဗစ်ကာလမှာကဝစီနဲ့အငင်းပွားမှုကအကြီးကြီးဖြစ်တာပဲအဲ့ဒီကနေစတာပဲပြောချင်တာကသမ္မတဂျိုးဘိုင်ဒန်ကတော့မနေ့ကသူ့မိကွန်းမကိုပြောနေပါလေဂျမားရေးကိုနိုင်ငံရေးကစားနေကြတယ်သူ့နိုင်ငံမှာတော့သူစိတ်မကောင်းပါဘူးတဲ့ဒါပေမဲ့သူကတော့ပြောသင့်ပြောထိုက်တာပြောမင်းပြောချင်တာကတချို့သောလူတွေကစဉ်းစားပုံချင်းမတူပါဘူးအဲ့တော့ဟိုဒီမိုကရေစီလူခွင့်ရေးကိုကိုအတွက်ပဲကိုစဉ်းစားတာမျိုးတွေမဖြစ်ဘူးဒါစီကအများနဲ့လည်းသက်ဆိုင်နေကိုမမာတယ်ကိုကြောက်လည်းအများကူဆန်နိုင်နေအဲ့ဒီအများကနေပြီးတော့ဒီယောဂပူတွေကဘာကြီးမှမပြီးဆုံးတော့ဘူးမပြီးဆုံးတဲ့အတွက်ပါဖြစ်လာမယ်အများတဲ့ဗီဒီယိုနေပေါ်လာမယ်ဆိုရင်ကိုမိသားစုကောကိုလူပဝန်းကျင်တိုင်ဝမ်ကောကိုနိုင်ငံစီးပွားရေးကောကဘာကြီးရဲ့စီးပွားရေးကောလူတိုင်းရဲ့အလောက်ကန်ဆုံးရှုံးမှုတွေကောအမြောက်များဖြစ်နိုင်ပါလေဒါပေမဲ့အဲ့နေရာမှာခဏတုန်းကဟိုအများကပြောတဲ့ဒီမူစီစနစ်ရအများကဆုံးဖြတ်တာအများကပြောတာကိုလက်ခံဖို့ညှင်းဆန်ပြီးအတကြီးတဲ့လူများဒုတိမဟုတ်လေသူ့ရဲ့ယုံကြည်ချက်ကိုပဲဆွဲကြိုက်ထားတဲ့လူများများလာတာဟာမှကြတော့နောက်ဆုံးကြတော့အစိုးရတွေကသူတို့လက်ကင်ထားတဲ့ဒီမိုစီရဲ့တချို့သောစံနှုန်းများကိုတော့ပြုပြင်မှုစူးစမ်းတော့တာပဲပထမခြေလှမ်းအနေနဲ့ဥရောပသမဂ္ဂကတော့စပြီးခြေလှမ်းပြင်ပြီးအရင်တော့ကဥရောပနိုင်ငံမှာအစိုးရကမလုပ်မနေရဆိုတဲ့အဟာကိုဒီမိုကရေစီနဲ့လူ့ကိုယ်ရေးရှုထောင့်ကလုံးဝလက်မခံခဲ့ပေမယ့်အခုစပြောနေရပြီ mandatory လို့ခေါ်တဲ့မထိုးမနေရအမိထိုးရမလို့ဖြစ်နေပြီအတင်းကျပ်လို့ရမလို့ဖြစ်နေပြီကာကွယ်ဆေးမထိုးဘူးဆိုရင်နောက်ဆိုရင်ဒီအိန္ဒိယအခုတော့သူတို့ကစလုပ်ပါပြီအိန္ဒိယအိမ်ပြေပြီးမထွက်တော့ပါဘူးအဲ့တော့အမှန်တကယ်ဒီမိုကရေစီနဲ့လူ့ကိုယ်ရေးကိုယုံကြည်ဖို့လိုတယ်အမှန်တကယ်ဒီမိုကရေစီကိုယုံကြည်ဖို့လိုတယ်အမှန်တကယ်federal ကြီးကိုယုံကြည်ဖို့လိုတယ်ဆိုတဲ့အကြောင်းကိုပြောကြလို့ရင်ကျွန်တော်ညီကုန်းချုပ်ပါတယ်ပြီးမှကျွန်တော်နောက်တစ်ပိုင်းပြန်မှာအရင်ကြာလာလဲအဆင်မပြေပါဘူးအလုံးတွေအဲ့တော့ဒီမိုစီစနစ်ကိုအမှန်တကယ်ယုံကြည်ဖို့လိုပါတယ်ယုံကြည်ပြီးတော့အဲ့ဒီဒီမိုစီကျင့်ထုံးတွေကိုလိုက်နာဖို့လိုပါတယ်ကျွန်တော်ရိုးရိုးလေးပဲတင်ပြပါရစေဒီမိုစီစနစ်မှာလူခွင့်ရေးကိုယုံကြည်ကြတော်သူများမှာကနာတော့ people choice ကိုယုံကြည်တဲ့လူများမှာအမှန်ကိုအမှန်တိုင်းလက်ခံရမှာပါအမှားကိုအမှားတိုင်းလက်ခံရမှာပါအမှားကိုအမှန်လို့လက်ခံခြင်းသည်ဒီမိုကရေစီကျင့်စဉ်မဟုတ်ပါဘူးအမှားကိုအမှန်လို့လက်ခံခြင်းသည်ဒီမိုကရေစီကျင့်စဉ်မဟုတ်ပါဘူးကြောကျင်တာကအမှားကိုအဲ့ဒီအမှားပြဖို့အတွက်အမှားပြဖို့အတွက်အဲ့ဒါကိုမှားတာကိုမှားတယ်လို့ဝန်မခံခြင်းမှားတာကိုမှားတာလို့မပြောနိုင်ခြင်းမှားတာကိုမှားတာလို့မထောက်ပြနိုင်ခြင်းသည်ဒီမိုကရေစီစနစ်ကိုယုံကြည်ပြီးဒီစုစနစ်ကိုတည်ဆောက်လို့ယုံကြည်ပြီးသွားနေတယ်ဆိုတာမဖြစ်နိုင်ဘူးဒီမိုကရေစီစနစ်ကိုတည်ဆောက်လို့မဖြစ်နိုင်ဘူးကြိုးကြိုးလေးပဲကျွန်တော်ပြောတာပါလူတိုင်းလူတိုင်းမှာမိမိရဲ့ပုံကူရေးခံယူချက်ကြငါတို့မှာ people choice ငါတို့မှာလူအခွင့်အရေးငါတို့မှာဒါလို့အခွင့်ရှိတယ်ဒါလို့အခွင့်ရှိတယ်ဒါယုံကြည်ရှိတယ်ဒီလိုစားလို့ရတယ်ဒီလိုဝတ်လို့ရတယ်ဒီလိုနေလို့ထိုင်လို့ရတယ်ပြောတယ်
ဒါပေမဲ့ဒီမိုဒီချင်းစင်ကူရောယုံကြည်ရဲ့လားဒီမိုဒီစနစ်ကူရောထဲထဲဝင်ဝင်ယုံကြည်ရဲ့လားဒီမိုဒီစနစ်ရဲ့ရဲ့အမှုအကျင့်များကိုလက်ခံအဲ့ဒီဒီမိုဒီရဲ့အမှုအကျင့်များမှာတကယ်အခြေခံသည်အမှားကအမှားပဲအဲ့ဒီအမှားကလေယိုယိုလေးပဲဘရောမမမှန်ဘူးအဲ့တော့မမှန်တဲ့အမှားကြီးကိုမှားတာကိုမှားတဲ့အကြောင်းမထောက်ပြနိုင်ဘဲနဲ့မှားတာကိုမှားပါတယ်ဆိုတဲ့အကြောင်းကိုပြုပြင်ဖို့မကြိုးစားဘဲနဲ့ဒီမိုကရေစီဆိုပြီးတော့ကြွေးကြော်နေုံနဲ့ဒီမိုကရေစီယုံကြည်တဲ့လူမဖြစ်နိုင်ဘူးဒီမိုကရေစီစနစ်ကိုလည်းသွားလို့မရဘူးအဲ့ဒါကအလွန်အမတန်အရေးကြီးတဲ့ကိစ္စရပါအဲ့ဒါလေးကိုကျွန်တော်ကမိမောင်းထုတ်ပြခြင်းတာမနေ့ကပညာရေးစနစ်မှာကျွန်တော်ထောက်ပြတဲ့အချက်ကအဲ့ဒါပဲငငယ်တွေကကျွန်တော်တို့စာတန်းတွေရေးခိုင်းနေငငယ်တွေကကျွန်တော်တို့ကဒီစာရေးစာကုန်းလို့ဗမာလိုရေးခိုင်းပြီးတော့စာတန်းလေးတွေလုတ်ခိုင်းနေဆိုရင်ကလေးတွေကငငယ်တွေကအမှားနဲ့အမှန်ကိုခွဲခြားသိသွားတာပြောချင်တာကကောလာဟာလာဒီထဲမှာရေးလို့မရတော့ဘူးခူးကြလို့လည်းမရဘူး तू ပြောချင်တဲ့စကားတစ်လုံးဒီအမှန်ကိုအခြေခံရမှာ data ကိုအခြေခံရမှာသက်တွေကိုအခြေခံရမှာအချက်လက်ကိုအခြေခံရမှာစိတ်ကူးရင်ပြီးတော့ဟိုလူကပြောတယ်ဒီလူကပြောတယ်ဟိုမှာပါတယ်ဒီမှာပါတယ်ပြောလို့မရဘူးအဲ့တော့အဲ့ဓာ ड़ी ကိုငငယ်တွေကဒီကလေးတွေကို train လုပ်ပေးလိုက်တဲ့အခါမှာကလေးတွေကိုတိုင်ကကိုယုံယုံကြည်ကြည်နဲ့ဩအချက်လက်ဆိုတာအမှန်ဆိုတာဒါပါလားအမှားဆိုတာမရှိတော့ဘူးဆိုတာအလေးကျင့်ဖြစ်သွားပြီးတဲ့အခါမှာအသက်ကြီးလာတဲ့အခါမှာလေသူတို့လုပ်ငန်းခွင်မှာလေသူတို့ကတော့ report တွေရေးတာပဲဖြစ်ကိစ္စရပ်တစ်ခုကိုရှုမြင်တာပဲဖြစ်သူတို့ဒီ data အချက်လက်နဲ့အမှန်တရားကိုအခြေခံတဲ့အချက်လက်များကနေတစဉ်သွားမယ်ဆိုတာလေ့ကျင့်ပြီးသား train လုပ်ပြီးသားယုံကြည်ပြီးသားဖြစ်သွားတဲ့အခါမှာသူတို့ကိုဘယ်သူမှလည်းဂျင်းတာထဲလို့မရတော့ဘူးဘယ်သူမှလည်းလိန်လို့မရတော့သူတို့တန်းသိတာအခုကိုဗစ်ကာလမှာတချို့သောလူတွေကဒီသတင်းအပားတွေသတင်းအထုတွေသတင်းအလိန်တွေသတင်းအယောင်တွေထုတ်လွှင့်နေတာအဲ့ဒီကနတော့အခြေခံရှိတဲ့အများစုကပြောစရာတော့မလိုဘူးမယုံဘူးသိပြီသားတို့ကဒါမဖြစ်နိုင်ဘူးဆိုတာဘာလို့ဆိုအချက်လက်မပါတဲ့ data မပါတဲ့သက်သေလက္ခဏာမပါတဲ့ဟာကိုဘယ်သူမှမယုံဘူးပြောချင်တာကဟိုတေဦးတင်းမြုပ်ဖို့ကကင်စာပြောက်တယ်ဆိုတဲ့ဟာမျိုးကိုဒီလိုနိုင်ငံမှာဘယ်သူမှလက်မခံဘူးဘာဖြစ်လို့အချက်လက်မပါဘူးအဲ့ဒီတေဦးသမီးကဒီကိစ္စရောက်ပါဖောက်တာဘယ်လူပဲနာပဲနေရကိုစာနာပြီးသားလဲအဲ့ဒီတေဦးသမီးထဲမှာဘာဥစ္စာတွေပါလဲအဲ့ဒီကိစ္စရောက်တဲ့ထဲမှာဘာတွေပါသလဲဟုတ်ကဲ့ပါ good morning texas ပါအဲ့ဒီအသိမြင့်ထဲမှာလဲဘာတွေပါသလဲအဲ့ဒါလဲအဲ့ဒီကိစ္စရောက်တဲ့မှာလဲဘာအစဲတွေဘာအချက်လက်တွေပါလာလဲမသိဘူးတေဦးသမီးမှာလဲဘာပါတာလဲမသိဘူးဘယ်လူနာပဲနေရောက်နဲ့လဲမစမ်းရသေးဘူးအဲ့ဒီကဆိုးကျိုးကောင်းကျိုးလဲမသိပင်နဲ့ဒါတွေပြောတာနဲ့ဒါကိုပြောလိုက်တာနဲ့ယုံမယ်ဆိုတာမျိုးကခဏတော့အခု train လောက်ထားတယ်ဒီနိုင်ငံမှာရှိတဲ့ကလေးတွေကိုပြောဘယ်သူမှမယုံဘူးလှဲ့တော့မကြည့်ဘူးဖက်လန်ဖက်မှာမဟုတ်ဘူးအဲ့ဒါကခဏပြောတယ်အမှားနဲ့အမှန်ကိုခွဲခြားခြင်းပဲမှန်တာကိုမှန်တာအတိုင်းပြောရဖို့ကျွန်တော်ပညာရေးစနစ်ကသင်ပေးလိုက်တာအချက်လက်နဲ့ data နဲ့သွားတာရမ်းပြောတာမရှိဘူးပြောချင်တာကအမှားကိုအမှားပါတယ်လို့ဒါပေမဲ့ကိုယ့်ကိုထိမှမှားတာမဟုတ်ဘူးလေဒီမိုဒီစနစ်ဆိုတာကိုထီလို့ကိုကိုမတရားလို့မကြိုက်တာနဲ့ဒီမိုကရေစီလူခွင့်ယူသွိုးလို့မရဘူးဒီမိုကရေစီမှာဒီမိုစီကျင့်စဉ်ရှိတယ်အများစုကိုလက်ခံရမယ်ဒီမိုစီကျင့်စဉ်ရဒီစီမင်းစည်းကမ်းတွေကိုလိုက်နိုင်ရမယ်ဒီမိုစီကျင့်စဉ်ရအမှန်ကိုလက်ခံရမယ်ပြောချင်တာကကိုအခွင့်အရေးကိုထိပါတဲ့အခါကျမကောင်းပြောနေပြီးတော့အဲ့ဒီအမှားရှိတဲ့လူနေတဲ့ကိုအမှန်တရားသွားပြီးတော့ခေါင်းညှိနေခြင်းလည်းညှိုးထောင်နေခြင်းသူတို့နဲ့ပူပေါင်းလုပ်ခြင်းသူတို့ကိုဆရာခေါ်နေခြင်းသူတို့နဲ့ပြေးလျောင်နေခြင်းအမှားနဲ့ပေါင်းနေခြင်းအဲ့တော့ကိုကိုထိမှကိုကလူခွင့်ရင်းနဲ့ပြောနေတယ်မတရားဘူးပြောနေတယ်ဒါပေမဲ့အဲ့ဒီအမှားကိုအမှားမှန်လက်မခံဘဲနဲ့အမှားကိုရှောင်ဖယ်ပြီးနေရမှာအမှားနဲ့ဝေးဝေးနေရမှာအမှားနဲ့မပတ်သက်ပဲနေရမှာမလို့ပဲအဲ့ဒီအမှားတွေနဲ့ပလူပလဲလုပ်နေကြပြီးဆိုရင်အဲ့လူတွေကသူတို့ကိုထိလို့သူတို့အတွက်သူတို့လှုပ်လို့ပဲသူတို့ပြောနေတာပဲဖြစ်သွားမှာပေါ့ဒီမိုကရေစီမှမဟုတ်တာလူခွင့်ရေးမှမဟုတ်တာလူခွင့်ရေးကိုတကယ်ယုံကြည်တာမှမဟုတ်တာဒီမိုကရေစီကိုတကယ်ယုံကြည်တာမှမဟုတ်တာလူခွင့်ရေးဒီမိုကရေစီကိုအသုံးချနေတာဖြစ်သွားမှာပေါ့ပြောချင်တာကဒီမိုကရေစီမှာအမှန်ကအမှန်ပဲအမှားကအမှားပဲအဲ့ဒီအမှန်မှားကလေပါးစပ်နဲ့ရန်တန်းတာပြောတာမဟုတ်ဒေတာအချက်လက်နဲ့ပြောတာဒါကြောင့်ကိုးကားမှုတွေအားလုံးကိုကြည့်လိုက်ဒ
ဒီ new dollar တရားမှာဘယ်လောက် AABB ရဲ့ကုကားမှုကိုအမြဲတမ်းသုံးနေတာတကဘာလုံးကဘယ်နှစ်ယောက်ထိခိုက်ရှာနာမှုဖြစ်သွားပြီဘယ်နှစ်ယောက်ဒေဆုံးသွားပြီဘယ်နှစ်ယောက်ဖမ်းဆီးခံရပြီဘယ်နှစ်ယောက်တရားရင်ဆိုင်နေရပြီအဲ့တရားရင်ဆိုင်မှာဘယ်လိုတရားပြစ်မှုတွေနဲ့ဘယ်လိုပြစ်ဒဏ်တွေနဲ့ဘယ်လိုထောက်ရန်တွေချတယ်ဒါအချက်လက်အမှန် data နဲ့ပြောနေတာကြမ်းပြောနေတာတခုမှမရှိဘူးအဲ့ဒီ data တွေအားလုံးကလည်းလက်တွေ့ဖြစ်တာလို့ဖြစ်တာတမိုင်းလှုပ်တဲ့လူကလှုပ်ထားတဲ့ data ပေါ်လာတာမလှုပ်ထားရင်ပေါ်စရာမရှိဘူးအဲ့ဒီတဲမှာမလူတယောက်ကိုလက်ဖြားနဲ့တို့ချင်းနှိမ့်မှန်နှိပ်ဆက်ချင်းလူတယောက်ရဲ့အသက်အန္တရာယ်ကိုအလွယ်တကူဇီဝေချုပ်ချင်းလူအသက်ကိုတန်ဖိုးမထားခြင်းဒီအဲ့ဒါမှဒီမိုဒီစနစ်ရဲ့ဆန့်ကျင်ဘက်နဲ့ဒီမိုဒီစနစ်ကိုမယုံကြည်တဲ့လူဒါပေမဲ့လည်းတချို့လူတွေကသူတို့အသက်တွေကိုအဲ့လိုလှုပ်ထားခဲ့တဲ့လူတွေကိုလည်းဗဇက်ကတာပြောနေတာအဲ့လူတွေနဲ့အဲ့ဒီလှုပ်နေတဲ့လူတွေနဲ့ပူပေါင်းဖို့ကြိုးစားနေတယ်အဲ့ဒီလှုပ်တဲ့လူတွေကိုဖန်တီးနေတဲ့ဖန်တီးရှင်ပဲ့ကင်ရှင်ကျိုးကင်ရှင်တကယ်လုံနေတဲ့လူများ ਨੇ စီပွားရေးလုံနေတယ်ပလူပလဲလုံနေတယ်ဟီဟာလုံနေကြတယ်ပူပေါင်းနေကြတယ်အဲ့ဒါကလူခွေးရင်တဲ့ဒီမိုကရေစီမှာမရှိပါဘူးဒီမိုစီကိုတကယ်ယုံကြည်ကြဆိုရင်မိမိလူခွေးရေးကိုတကယ်ယုံကြည်တယ်ဆိုရင်အဲ့ဒါတွေအားလုံးကိုချင့်ချိန်စဉ်းစားဖို့လူတယ်ဆိုတဲ့အကြောင်းကိုပြောကြလို့ရင်ကျွန်တော်ရဲ့ဒီနေ့ဘူစာအစီအစဉ်မှာကာဝေးစည်းထိုးဘူစာလို့တို့လို့ကျွန်တော်ရဲ့အတွေးခေါ်တစ်ခုကိုလည်းကျွန်တော်ဘူစာလုပ်လိုက်တာပြောချင်တာကဒီမိုကရေစီမှာအမားကအမားပဲအမားကိုဘတော်မှအမှန်လုပ်လို့မရဘူးအမားကိုမှားကြောင်လက်ခံရမယ်အမားနဲ့ကင်းကင်းနေရမယ်အမားနဲ့ဝေးဝေးနေရမယ်အမားနဲ့မပတ်သက်ရဘူးအမှန်အမှန်ချင်းပဲနေရမှာအဲ့ဒါလေးကိုတင်ပြပေးလိုက်ရရင်ဒီလိုပုံနိုင်ကုန်နိုင်ရပါမည်အားလုံးမင်္ဂလာပါ Okay ပါမြောင်ကိစ္စကျွန်တော်လဲသတင်းမှာဖတ်ရတာပါကျွန်တော်လဲအဲ့လောက်ပဲသိတာပါ